သူများအတွက်ကတော့ဘာမှမဟုတ်ပေမဲ့ကိုယ်တွေအတွက်ကတော့ပင်ပန်းလာတဲ့အချိန်အပြင်လောကမှာပြဿနာတစ်စုံတစ်ရာဖြစ်လာခဲ့တဲ့အချိန်ကြလို့ရှိရင်ဒီဂိမ်းလေးကပဲကိုယ်အတွက်အပေါ်ဖြစ်နေတာမို့လို့ဘသူတွေကဂိမ်းက